၄စဉ်ကျမ္မာမြဖြစ်ပြီးကရင်တိုင်းဒေသလူမျိုးများရဲ့၄ဒူနေမြအဖြစ်ညှိုးတံဖိုးထားသော၆၈နှစ်မြောက်ကရင်ပြည်နယ်၏အခမ်းအနားကိုနိုဝင်ဘာလ9ရက်နေ့နံနက်၆နာရီခွဲခန်းကကရင်ပြည်နယ်အစိုးရအဖွဲ့ရုံးမြက်ခင်းပြင်၌ကျင်းပရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဝင်များနဲ့ပြည်ထောင်စုဝန်ကြီးများတက်ရောက်ချီးမြှင့်ခဲ့ကြပါသည် ကနနာတို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဝင်မန်းငိမ့်မောင်ဆော်ဒန်နီရေတိတော်စုဝန်ကြီးများဖြစ်ကြတဲ့ဒုတိယဘူချုပ်ကြီးထွန်းထွန်းနာဦးမြင့်ကျိုင်ဒေါက်တာပွင့်စံဦးမင်းသိန်းစံဒေါက်တာသက်သက်ခိုင်ဦးစောထွန်းအောင်မြင့်ကရင်ပြည်နယ်ဝန်ကြီးချုပ်ဦးစောမြင့်ဦးနှင့်အစိုးရအဖွဲ့ဝင်များကရင်မျိုးသားအစည်းအရုံး KNU ကရင်အမျိုးသားလူငယ်တက်မတော်ကရင်မျိုးသားအစည်းအရုံးငင်းချမ်းရဲကောင်စီ KNU KNALAPC ဒီမိုကရေစီအကျိုးပြုကရင်တမတော် DGPA ကရင်ပြည်နယ်နေကြာစောက်တက် BGF2 မှကိုယ်စားလှယ်များနိုင်ငံရေးပါတီများမျိုးမီမျိုးဖများဒေသခံတိုင်းရင်းသားပြည်သူများတက်ရောက်ခဲ့ကြပြီးပြဘာပတိအဖွဲ့ဝင်များနေရယူအပြီးမှာပြည်ထောင်စုတမတော်ညမနိုင်ငံတော်အလတ်နှင့်ကြာဆုံးလေပြီးသောအာဇာနည်ကောင်းဆောင်ကြီးများနှင့်ရဲဘော်အပေါင်းတို့အားအလေးပြုခဲ့ကြပါသည် ယောင်မှာတော့ပြည်တော်စုသမလနိုင်ငံတော်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ထံမှပေးပို့တဲ့2022ခုနှစ်68မြင်းမြောင်ကရင်ပြည်နယ်နှင့်ထိုင်းအမှတ်တဝန်လွာကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်မန်းငိမ့်မောင်ကဖတ်ကြားပြီးကရင်ပြည်နယ်အစိုးရအဖွဲ့ပြည်နယ်ဝန်ကြီးချုပ်ဦးစောမီဦးကတောက်ခွန်ဆက်အမှားစကားပြောကြားခဲ့ပါတယ်။ အရင်ကမှာတော့နဇက်ရယာဝန်ကြီးဌာနပြည်တော်စုဝန်ကြီးဒုတိယဘိုလ်ချုပ်ကြီးထွန်းထွန်းအောင်ကဆိုလာ၁၀စုံအားကစားနှင့်လူငယ်ရေးရာဝန်ကြီးပြည်တော်စုဝန်ကြီးဦးမင်းသိန်းစံကအာအောက်တော်ဖစ်နစ်၁၀စုံဘောလုံးဘောလီဘောပိုက်ကျော်ခြင်းအားကစားပစ္စည်းများကိုကင်းပြင်းရေးဝန်ကြီးချုပ်ထံထောက်ပံ့ပေးအပ်ခဲ့ပါသည် ပြီးတော့၂၀၂၂ခုနှစ်၆၉နှစ်မြောက်ကရင်ပြည်နယ်နှင့်အထင်မှမုတ်ဦးနှင့်ပြကံများဖွင့်ပွဲအခမ်းအနားကိုကျင်းပရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဝင်မန်းဂျိမ်းမောင်စောဒန်နီရဲ့နေဆက်ရဲရဝံကြီးဌာနဒုတိယဘူချုပ်ကြီးထွန်းထွန်းအောင်တိုင်းရင်းသားရဲရဝံကြီးဌာနပြည်ထောင်စုဝန်ကြီးထွန်းအောင်မီကရင်ပြည်နယ်ဝန်ကြီးချုပ်ဦးစောမြင့်ဦးအချက်တောင်တိုင်းစစ်ဌာနချုပ်တိုင်းမူးဘူချုပ်မြတ်တအုကရင်မျိုးသားစီယုံကအင်ယူဒုဗလခရိုင်ဥက္ကဋ္ဌဘဒုရွှေမောင်ကရင်မျိုးသားစီယုံကအင်ယူဖခင်ခရိုင်ဥက္ကဋ္ဌဘဒုအောင်မို့ဤကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ကရင် ဒေါက်တာအစီအယုံ K N U K N A K I N L A B C ဒုတိယဥက္ကဋ္ဌဒေါက်တာနော်ကဘော်သူကရင်ပြည်နယ်ဝန်ကြီးချုပ်ညိဦးစောမင်းနှင့်မြို့မီမျိုးဖာဦးစောအောင်ဝင်းတို့က69နှစ်မြောက်ကရင်ပြည်နယ်နေ့အထိမ်းအမှတ်မဟုတ်ဦးနေပြကမ်းများကိုဖဲချိုးဖြတ်ဖွင့်လှစ်ပေးကြပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဝင်မန်းငိမ့်မောင်က68နှစ်မြောက်ကရင်ပြည်နယ်နေ့အထိမ်းအမှတ်မဟုတ်ဦးအားစက်ခလုံ၌ဖွင့်လှစ်ပေးခဲ့ပါသည် မတော်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဝင်မန်းငိမ့်မောင်မဦးဆောင်၍တိတော်စုဝန်ကြီးများကရင်ပြည်နယ်ဝန်ကြီးချုပ်နှင့်အစိုးရအဖွဲ့ဝင်များအရှိတောင်တိုင်စစ်ထနာချုပ်တိုင်းမှုနှင့်တိုင်းရင်တာလက်နက်ကံငင်းကျန်းရေးအဖွဲ့စည်းများနှင့်တရောက်လာသူများက68နှစ်မြောက်ကရင်ပြည်နယ်နေအထိုင်မန့်အနေဖြင့်ကရင်ပြည်နယ်ကြီးငင်းကျန်းတာယာစီပင်ဝါပြောပါစေကြောင်းတောင်းကျွတ်စုကျွေးကြော်ဆူတောင်း၍ငင်းကျန်းရေးဂျိုးပြူငှက်69ခန်းကိုလွှတ်တင်ပေးခဲ့ကြပါသည် အဒီနာမှာတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဝင်များပြည်ထောင်စုဝင်ကြီးများကရင်ပြည်နယ်ဝင်ကြီးချုပ်နှင့်အစိုးရအဖွဲ့ဝင်များရှစ်တောင်တိုင်းစစ်ထဏနာချုပ်တိုင်းမှုနှင့်တိုင်းရင်သားလက်နက်ကင်ငញ្ញန်ရိပ်အဖွဲ့စည်းများမှကိုယ်စားလှယ်များဖြင့်အခမ်းအနားသို့တက်ရောက်လာသောတိုင်းရင်သားပြည်သူများကဒေတာဖြန့်မျိုးရေးထဏစံရန်ပြခန့်များတိုင်းရင်သားရိုရာရင်ကျင်းမှုပြခန့်များဒေတာထွက်ကုန်အရောင်းပြခန့်များအသေးစားအငယ်စားအလက်စားစက်မှုလက်မှုပြခန့်များလှက်လှဲကြည့်ရှုအားပေးခဲ့ကြပါသည် ဆလာပြီးတော့ခုနှစ်69နှစ်မြောက်ကရင်ပြည်နယ်ကိုကုံမြူတောင်အဖြစ်ဟင်းဒီဟင်းရွက်နဲ့တည်တည်ဝက်လံပန်းမှန်ပြိုင်ပွဲဆုချီးမြှင့်ပွဲအခမ်းအနားကိုစပ်ကျိုးရည်မွေးမြူရေးနဲ့ဆယ်မျိုးဝင်ကြီးဌာနစပ်ကျိုးရည်ဦးစီးဌာနပြခိုင်နိုင်ကျင်းပါရာကရင်ပြည်နယ်ဝင်ကြီးချုပ်ဦးစောမြင့်ဦးကယခုကဲ့သို့ပြပွဲပြိုင်ပွဲများပြုလုပ်ပေးခြင်းအားပြည်နယ်အတွင်းစပ်ကျိုးထုတ်လုပ်မှုအခြေအနေကိုအခြေအနေဤပြရုပ်တခုဖြစ်တဲ့ကဲ့သို့ဒေသခံတောင်သူများအတွေ့အခွင့်အလမ်းတခုဖြစ်ပါကြောင်းပြည်နယ်အမျိုးအစားအလိုက်အုပ်စုလေးစုခွဲခြားထားပြီးတည်နယ်အမျိုးအစားပေါင်း40ခန်းလာရောက်ရှင်းလန်းကြကြသောတံဘိုး တိနှံများဈေးကွက်အလားအလာရှိသည့်တိနှံများကိုထုတ်လုနိုင်မှသာဒေသအတွင်းဝန်စာပူလုံပြီးပူရှံတီများကိုရောင်းချခြင်းဖြင့်ဝင်ငွေတိုးတက်ရရှိမှာဖြစ်ကြောင်းပြောကြားခဲ့ပါသည် အမှါတော့ဆုများကိုပေးရချိမြာနိုင်ငံတော်ဆီမံအုပ်ချုပ်ရေးကောင်စီဝန်မှန်းကြီးမှစော်ဒန်နီရဲ့ပြည်တော်စုဝန်ကြီးများဖြစ်ကြတဲ့ဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းအောင်ဦးမြင့်ကြဒေါက်တာဖွင့်ဆန်းဦးမင်းသိန်းဆန်းဒေါက်တာတသက်ခိုင်ဦးစောထွန်းအောင်မြင့်နဲ့ကင်းအပြင်းရဲ့ဝန်ကြီးချုပ်ဦးစောမြင့်ဦးအရှိတောင်နိုင်စစ်ထာနာချုပ်တိုင်းမှုဗိုလ်ချုပ်မြတ်တအူတို့ကငပြောတင်ပေါ်ပိတ်နေကြွဲကိုမကလာပလောပီနန်ရှိဖေယုံနာနပဲလင်းမွေအုံအုံသီးနှံပထမဆုရရှိသူများအကုံပြုစုများအသည့်တီပေးရချိမြေကြတဲ့အောင်သိရှိရပါတယ်ဒီတဲ့င်းကိုဖန်ခေရန်ပြင်ဆက်က ဝက်ကိုပြပူတာဖြစ်ပါတယ်